အင်ကြီးကျွတ်လိုက်ပူလိုက်တာဘဝတွေကကြည်စမ်းဟိုမှာငါအလုတ်တလောက်လောက်တာအခုချိန်ကြီးငါကိုဝင်ကမမွေးနိုင်သေးဘူးအဲ့ဒီမှာလေပြင်းမုန်တိုင်းကြလေပြင်းမုန်လေပြင်းမုန်တိုင်းကြမေးကောမြင်မြန်လို့လေပြင်းမုန်တိုင်းအော်ပါလေပြင်းမုန်တိုင်းကြတယ်ရှင်ဟိုးလေခဏရက်အဲ့ဒီမှာလေတအားတိုက်တော့တစ်ကိုင်းကမိုးပေါ်တယ်ပြုံးသူပြုတ်တာမင်းသားခေါင်းပေါ်တက်တယ်ဘုံဟာငါဘောတယောက်တည်းနေတော့လေစောက်သုံးကမကြရွာပြန်တော့လေငါကိုတစ်ကိုင်းအစားစောက်နေကြအော်ကျဘူးငါလိုပဲဒီကောင်ရက်ပူလာပဲအဲ့ဒီအချိန်မှာမင်းသားကျောဝိုးအိမ်ကိုနှုတ်ပလိုက်ပါလာတဲ့ကျောဝိုးရှောက်မလို့နိုင်အမှဖုံးနေပါလေသူများဟာလေအဲ့မှာလေပြင်းပုံနဲ့တိုက်ပြီးအချိန်မိုးတွေကချရီမိုးတွေကဘာနည်းနည်းပို့လေကွာမိုးရွာနေဟေးပေါင်းကြိုင်အပေါ်ကရွာလာလေအပေါ်ကရွာလာမရှိတာအောက်ကရွာလာမရှိဘူးလေမိုးတွေရွာလာမိုးများသွားတယ်ဟေးမိုးကျပြတာမပါဘူးလေအဲ့ဒီမှာမင်းသားဝမ်းနေသွားအချင်းကြီးငါမင်းကိုဘလောက်ချစ်တယ်လဲဆိုရင်မိုးကျပြစ်ပဲထလက်နဲ့ကာလို့မရမှာဘူးကွာမိုးကျရအချင်းမှာကြိုက်လို့ပြမိုးကျပြစ်တဲ့အချိန်မှာပဲဖတ်ပြီးတော့လက်ပြီးနိုးလိုက်တဲ့အချိန်နင်းနေတပွဲကြတယ်နင်းနေတပွဲကြတာလူရအော်ဆောင်ရင်လူရမိုးရင်ဒီလိုချိန်ကြီးမှာလေပြင်းနဲ့တိုးတိုက်လေတွေတိုက်မင်းသားတနေရာထဲမှာနေပေလို့မှမင်းသားရဲ့ရှောက်ပြေးနေရတာလေပြင်းနဲ့တိုးတိုက်လေနဲ့ရက်နေဆက်တော့ဟာမိုးတွေရွာလာဗျာအဲ့မှာမိုးတွေရွာမိုးတွေကတာချလာအဲ့မှာမိုးတွေရွာတဲ့အချိန်မှာတစ်ကိုင်းကချိုးကြတဲ့အချိန်မှာပဲရှက်စီးရလက်တစ်ကိုင်းချိုးကြရှက်စီးရလက်မိုးကြိုးတွေပြစ်ချမိုးကြိုးတွေပြစ်ချမင်းသားဘဝဟေးနောက်ကစပိုးတွေမြည်နေမင်းသားအဲ့ဒီမှာနင်းနေတပွဲကြာလာဟာစောင်းတွင်းမှာရောက်နေပါလားမိုးတွေရွာလာဗျာမိုးတွေရွာအဲ့ဒီမှာတစ်ကိုင်းလေတွေတိုက်တစ်ကိုင်းတွေကြမယ်မိုးကြိုးတွေပြစ်မယ်တစ်ကိုင်းတွေတိုက်မိုးဟိုရပြီဆိုဒီစကားနာမည်ကိုပြောပြစကားနာမည်ကဒီကောင်သိမအေးပဲ